နောက်ဆောင်ကကိုနေ့ကရန်ကုန်မြို့မင်္ဂလာရုံမြို့နယ်စေကဘာဝင်းအတွင်းစံချိန်တင်ပိုင်ရှမဲ့ဦးရေစီဝါရီဖန်စီယာမီတဲ့အမှုရဲ့မြောက်ပိုင်းခရိုင်တရားရုံမှာဆွဲဆိုထားတဲ့အမှုအတွက်ဆွဆွဲခံထားရသူတွေကိုဆွဲချက်တင်သင့်မတင်သင့်ကိုလာမယ့်ရုံချိန်မှာအမိန့်ချမှတ်မယ်လို့သိရပါတယ်။နောက်ဆောင်ကကိုနေ့အတွင်းကမင်္ဂလာရုံမြို့နယ်စေကဘာဝင်းအတွင်းပိုင်ရှမဲ့ဦးရေစီဝါများဖန်စီယာမီက
ယုံကမူရစီဝါပုံမာရီနဲ့နှိရှေထောင်နှမျှချမှတ်ခဲ့ပြီးနောက်မြောက်ပိုင်းခရိုင်တရားရုံးမှာဆက်လက်စစ်ဆေးနေရလည်းဖြစ်ပါတယ်။ဩဂတ်စ၈ရက်နေ့ရုံးချိန်မှာတော့ဆွဲချက်တင်းတင်းမတင်းတင်းကိုမြောက်ပိုင်းခရိုင်တရားရုံးမှာအမိန့်ချမှတ်ပေးမယ်လို့သိရပါတယ်။အမှုနဲ့ပတ်သက်ပြီးတော့ဖမ်းဆီးခံထားရတဲ့သူများတွေမှာမိသားစုဝင်တအုပ်ကအခုလိုပြောပါတယ်။ကျမယောက်ျားနဲ့ကျမမောင်လေးကတမုံမှာတမုံစီစီချောင်းနိုင်ငံ၃မုံ၄စီရှင်းနဲ့ပါတော့ပါ။အဲ့ဒီကိုလည်းအတမုံကအမားရဲ့ယောက်ျားရဲ့အမားမောင်လေးရဲ့အကောင်လုံးတမုံတမုံ၃မုံပေါ့နော်။၃မုံကတော့ခဏယောက်ျားသွားတယ်။၄စီရှင်းနဲ့၄စီရှင်းနဲ့အဲအိမ်မှာအိမ်ဆောက်ရဲ့အိမ်မှာတ냐အဲ့ရောက်နေတဲ့မောင်လေးတယောက်ကနှင်းစီရှာတယ်။သူတို့ကလေအိမ်အိမ်ရဲ့ခံဆောက်ပေါ့နော်။အိမ်ကြုံဝင်ပေါ့။အဲနှင်းစီနှင်းစီပါတော့တယ်။အဲပိုက်ရှင်ရဲ့ဝင်းလိုက်ရဲ့မိမကတော့နှမှုဆိုတော့၃စီနဲ့နေပါတယ်။ဒီမှာလက်ရှိရေဆိုင်နေရတာကျမလေးတို့ကဥပဒေရောက်ကြမေးလို့ပါလို့ဘောနော်ကားခိုင်ရှင်မိအကန္တလာကားကိုဆွေးတာအမုံအလိုမျိုးပြောရင်ကျမကလေကျမလေးပြေးပြေးအမုံလောလာနေသူနားမလဲကျမကလေချက်ချက်ပြုတ်ပြေးကျွေးနေကလေးတွေကအလိုမျိုးထားတယ်။ရောက်ကြတော့ဘာမှမလဲဒီမှုဥစဉ်လို့ဘောနော်ခိုင်ရှင်မိကလည်းဆွေးတာပါလို့ဆိုတာ2015ခုနှစ်ကမင်္ဂလာရုံမြို့နယ်ဈေးကမာဝင်းအတွင်းရှိလမ်းပေါ်မှာရပ်တန့်ထားတဲ့ကွန်တိန်နာရင်ပေါ်အတွင်းအမေရိကန်ဒေါ်လာဘီလီယံ100ကျော်တန်မှုရှိတဲ့မူရစေဝါများကိုဖမ်းဆီးရမိခဲ့ကစစ်ဆေးချက်များအရပအဝင်ပတ်သက်လျက်ရှိတဲ့ကုမ္ပဏီတစ်ခုထံမှလည်းမူရစေဝါအများအပြားဖမ်းဆီးရမိခဲ့တယ်လို့သိရပါဗျ။